မဟာဒေဝီတစ်ပါးဤရှာပုံတော်အပိုင်း30 January လဤတိတ်များကင်းစင်သောနနခင်တနေ့တွင်စကြဆိုင်နှင့်သူဆန်နီတို့သည်သူတို့ဤဟော်နန်းရှိရာတီဘောသို့ပြန်ရန်မင်္ဂလာတုံလေးရင်ကွင်းသို့ကားဖြစ်သွားကြပါသည်တီဘောသည်မန္တလေးမှအရှေ့မြောက်ဘက်တွင်ရှိသည်သူတို့ဇနီးမောင်နှံအားအပတ်စဉ်လာရှုနှင့်ရန်ကုန်ပြည်ဆွဲနေသော DC3 လေးရင်ကချန်ပီယံ၏မြောက်ပိုင်းတွင်ရှိသည်တခုရီသောလာရှုလေရင်ကွင်းသို့တည်ဆောင်သွားခဲ့သည်လေရင်ကြီးသည်အင်ဂျင်ဆက်နှလုံးဖြင့်ယုံ၍ကောင်းကင်သို့ထိုးသက်သွားရသဖြင့်တုန်ခါနေလေသည်ထိုလေရင်သည်ကုန်တင်လေရင်မှလူစည်းလေရင်အဖြစ်သို့ပြောင်းလဲထားသည်ဟုသိရသဖြင့်သူဆန်နီသည်ကြောက်ရွံ့နေသည်သူဆန်နီမျက်နှာသည်ဖြူဖက်ဖြူရော်ဖြစ်နေပြီးထိုင်ကုန်လက်ရန်ကိုတင်းကျပ်စွာဆုပ်ကိုင်းထားသည့်လက်သည်ပင်တုန်နေသဖြင့်ဒီလေရင်မျက်နှာစိတ်ချရာဆုံးမှာခုဆက်ကြဆိုင်ကပြောပြီးအားပေးနှစ်သိမ့်နေရ၏ဆက်တန်ဆုညံလုံးသည်ဖြင့်ဆက်ကြဆိုင်ကစကားမပြောနိုင်တော့ပါသူဆန်နီကလည်းမျက်လုံးမှိတ်ထားပြီးသူမ၏မောင်းတော်အားပြုံးယုံပြုံးပြလိုက်လေသည်လေရင်သည်တတ်မှတ်ထားသည့်အမြင့်သို့ရောက်သောအခါမှမတုန်ခါတော့ပဲငြိမ်သက်သွား၏ထိုအခါကျမှသူဆန်နီအဖို့နေသားထိုင်သားကျသွားပါသည်ဆက်ကြဆိုင်ကလေရင်ပေါ်မှအောင်ရှိမျောခင်များကိုထိုးပြနေသည်လေရင်မြန်သည်မန္တလေးကွင်း၌ဆင်းရသည်မန္တလေးကွင်းမှလေရင်တက်သည်နှင့်ဆက်ကြဆိုင်သည်ကန္နာမငြိမ်တော့ပါလေရင်ပြတွင်မှနေ၍သူဤဇာတိတိဘောဒေသကိုလိုက်ရှာကြည့်နေသည်လေရင်မြန်ကြီးသည်ပေပေါင်းထောင်ကျော်အောင်ထိုးတက်သွားသည်နှင့်ဗြိတိရှ်ကိုလိုနီတို့နေရာသည်တွင်ဇိမ်ခံသောမေမျိုးပေါ်သို့ရောက်သည်မေမျိုးမှမှန်ပြီးမန္တလေးတီဘောသွားရလမ်းကိုဆက်ကြဆိုင်ကလိုက်ရှာကြည့်နေသည်နောက်ဆုံးတွင်သူ့တီဘောနယ်ကိုကြည်လင်နေသောကောင်းကင်မှမြင်လိုက်ရသည်နှင့်ကြည်စံဒုမြတ်ဟာတီဘောနယ်ဘောကိုရောက်နေပြီဟုဩပြောလိုက်သည်နောက်မှတဖန်ဒီနီယာဟာဒုမြတ်နဲ့ဆိုင်နေနေရပဲဟုတူတူပြောလိုက်သည်သူ့ကိုပွားပြီးပြများအခြေချခဲ့သည့်နေရာဟောင်းကိုပြန်မြင်လိုက်ရသောအခါဆက်ကြဆိုင်သည်ဝမ်းသာလွန်းသဖြင့်မျက်အများပင်လဲလာသည်မျက်အများပင်နေသောသူမျက်မှန်ကိုချွတ်ပြီးလက်ကင်ပွားဖြင့်တုပ်လိုက်သည်ထို့နောက်သူဆန်နီပခုံးကိုဖတ်လိုက်၏သူနယ်မှလေးနှစ်ခွဲခွာခဲ့ရသည့်သူအဖိုးယခုအခါတက်ထုရင်းအင်ဂျင်နီယာအဖြစ်ပြန်လာခဲ့သည်မဟုတ်ပါလောတဘာဝဓာတ်တက်ထုများနှင့်ချမ်းသာကြွယ်ဝလာသည့်သူနယ်မြေမှကြွယ်ဝမှုကိုသူကိုယ်တိုင်ထုတ်ပေါ်ပြီးနေသူနေသားများအားချမ်းသာကြစေမည်သို့မှသာတီဘောဤအရှင်သခင်အနေဖြင့်နေသူနေသားများအပေါ်တပတရားကြည်လိမ့်မည်ဟုထင်မိသည်သူတော်နဲ့သူလက်ထပ်လာခဲ့သည်တပည့်သူသူဆန်နီကလည်းသူကိုကူညီအထောက်အကူပြုလိမ့်မည်ဟုယုံကြည်သည်သူတို့စီလာသောလေမြန်ကြီးသည်နောင်ချိုခေါ်သည့်မျိုးငယ်လေးပေါ်သို့ရောက်လာ၏ဆက်ကြဆိုင်ကငုံ၍ကြည်နေသည်နောင်ချိုတွင်စစ်တမ်းလျားများစွာစောက်ထားသည်ကိုမြင်လိုက်ရသည်ချန်ပီယံ၏ကာကွယ်ရေးကိုပြည်ထောင်စုမြန်မာနိုင်ငံတော်အစိုးရကတာဝန်ယူထားသည်သို့သောသူမရှိသည့်လေးနှစ်အတွင်းတီဘောနယ်မှနောင်ချိုမျိုးလေးတွင်ဤမြစစ်တမ်းလျားများတိုးလာသည်ကိုအံ့ဩနေမိသည်။နေကြတဟုဆိုရမည်ဖြစ်တော့လေတရုတ်နယ်စပ်နှင့်အလွန်ဝေးကွာလာပါသေးသည်။လင်းပေါ်မှငုံကြည့်နေရင်နှင့်ဂျပန်ခေတ်ကသူခမဲတော်နှင့်ညီကိုမောင်နှမများပုန်းခိုခဲ့ရသည့်ရွာကလေးကိုလည်းမြင်လိုက်ရသည်။ထိုစဉ်ကသူ့အတိတ်ကိုဟောခဲ့သည့်ဗီဒင်ဆရာကြီး၏ဟောချက်ကိုလည်းသတိရလိုက်သေးသည်။သူသည်တနေ့တွင်ဇာတိမင်းမှအလွန်ဝေးကွာသောတနေရာသို့သွားရမည်။အပြန်တွင်အိမ်ဆောင်ဘက်ပါလာမည်သူ၏အိမ်ဆောင်ဘက်သည်သူစာတင်သည့်တိုင်းပြည်မှလည်းမဟုတ်သူဇာတိမည်မှလည်းမဟုတ်သို့သောဂျားတနေရာမှဖြစ်လိမ့်မည်ဟုဘေရင်ကိုယုံကြည်သောဆက်ကြဆိုင်သည်သူ့အပေါ်ဟောပြောချက်မှန်ခဲ့သည်ကိုပြန်တွေးလိုက်မိသည်သို့သောဤအကြောင်းအရာများကိုသူဆန်နီအားပြန်မပြောခဲ့ပါဘေရင်ဟောခဲ့သည်ကဤများသာမဟုတ်ပေသူဘဝတွင်အောင်မြင်မှုများရရှိမည်ဖြစ်တော်လဲဒုက္ခဆင်းရဲခြင်းနှင့်ကြုံတွေ့ရမည်အပြင်အသက်ပင်သေးနိုင်သည်ဟုဟောထားသည်သည်ဤအရာများကိုလည်းသူဆန်နီအားပြောမပြခဲ့ပါလေမြန်ကြီးသည်လာရှုလေရင်ကွင်းသို့ငြိမ်သက်စွာဆင်းသက်သည်လာရှုလေရင်ကွင်းမှအဆောက်အဦသည်တစ်သားအဆောက်အဦသာဖြစ်သည်သူကအကြီးအကျယ်ကြိုးစားခံရမည်ဟုသူဆန်နီကိုပြောထားတော်လဲလေရင်ကွင်းမှနေရှင်မောင်းနှံတစ်ပါးအားကြိုးစားနေကြသည့်လူအုပ်ကြီးကိုတွေ့လိုက်ရသောအခါသူဆန်နီသည်အံ့ဩပြီးသူ၏အောင်နှခမ်းကိုပင်ကြိုက်ထားလိုက်မိသည်လေမဲကအခြားခီးသည်များကိုအရင်ဆင်ခိုင်းသည်တီဘောစောဝါနှင့်မဟာဒေဝီတို့အားနောက်ဆုံးမှဆင်းစေသည်သ
ို့မှသာကျိုးစိုးသည့်အခမ်းအနားကိုရှင်းရှင်းလင်းလင်းကျင်းပနိုင်မည်ဖြစ်သည်စကြဆိုင်သည်သူ၏မဟာဒေဝီနှင့်အတူလီရင်ပြန်ကြီး၏တကားမှဆင်းလိုက်သည်နှင့်ကော်ဇောနီခင်၍ကျိုးစိုးထားသည်ကိုမြင်လိုက်ရသည်ဒီဘောနှင့်မှရဲဘော်များကသူတို့၏နေရှင်ဆော့ဝါကြီးကိုအယူအသေးပေးကြသည်သူတို့နေရှင်ဇနီးမောင်နှံအားမျက်စိထောင်ပေါင်းများစွာကကြည်နေကြသည်စကြဆိုင်သည်တိဘောနေမဝင်းကြီးများနှင့်မျိုးကံကုန်းကြီးရှိလူကြီးမင်းအပေါင်းကိုသူ၏မဟာဒေဝီနှင့်မိတ်ဆက်ပေးသည်မျိုးကံများကယခုမှမြင်မူရသည့်သူတို့နယ်၏မဟာဒေဝီကိုစူးစိုက်ကြည့်နေကြသည်သို့သောသူတို့၏အကြည့်သည်အနာလိုသည့်မစ္စရိယအကြည့်မျိုးမပါပါဆကြဆိုင်ဆော်ဝါဖြစ်သည်နှင့်ရှမ်းပြည်နယ်တစ်နယ်လုံးတွင်ရေပန်းအစားဆုံးသောလူပြိုဆော်ဝါတစ်ပါးဖြစ်ခဲ့သည်ဆကြဆိုင်တို့ဇနီးမောင်နှံအားတဲဆောင်လာသည့်50ခန့်မြသောရင်နှန်းကြီးသည်လာရှုမျိုးကိုဖြတ်ပြီးတီဘောသို့ဓာတ်ရိုက်မောင်းထွက်သွားသည်ကိုရနော်တက်ကဂျက်ကားများနှင့်ဦးဆောင်၍ထွက်သွားသည်စကြဆိုင်နှင့်သူဆန်နီတို့သည်ထိုအခါကြားမှပင်ကားနောက်ခန်းတွင်အတူစီ၍အနားယူကြရတော့သည်တို့များမိနစ်20လောက်ပဲအနားယူရမှာပါတို့တီဘောနှင့်ဇက်ကိုရောက်တာနဲ့နေသူနေသားထောင်ပေါင်းများစွာကကြိုးစုံနေကြလိမ့်မယ်သူတို့အလုံးကမင်းကိုမြင်မှုချင်နေကြတယ်ဟုစကြဆိုင်ကသူဆန်နီကိုပြောလိုက်သောအခါသူဆန်နေသည်စကြဆိုင်ဘက်သို့တိုးလိုက်ပြီးသူ၏လက်ကိုသူ့လက်အတွင်သို့ထည့်ထားလိုက်သည်စကြဆိုင်ကလည်းသူဆန်နေ၏လက်ကိုတင်းတင်းကြပ်ကြပ်ဆုပ်ကိုင်ထားလိုက်သဖြင့်သူဆန်နေကကိုလိုရာဒိုနယ်မှာဒင်ပါသို့သူတို့ဟန်နီမွန်းထွက်ခဲ့သည်ကိုသွား၍သတိရလိုက်မိသည်သူဆန်နေအနေဖြင့်ဒီအချိန်တွင်သူအပေါ်တကယ်ကူဆိုင်မိသူမှသူ့မောင်တော်မှတပါအခြားမိသူမှရှိမည်မဟုတ်ဟုတွေးလိုက်မိ၏သူတို့နမ်မတို့မြင့်မှတရားပေါ်သို့ဖြတ်သောအခါတီဘောနယ်ထဲသို့ဝင်လာပြီးဆိုသည်ကိုဆက်ကြဆိုင်ပြောပြ၍သိရသည်။နေသူနေသားများသည်ရွာပေါင်းများစွာမှရာချီ၍လမ်းဘေးဝဲရာတွင်တန်းစီကြိုးစုံနေကြသည်။တရားစင်ခန့်ရှိမိဖြစ်သောမျိုးသမီးငယ်များကလည်းကခုံ၍ကြိုးစုံနေကြသည်။ရှမ်းအိုစီတန်နှင့်မောင်းတန်များဖြင့်ဆူညံနေတော်၏။ကိုတွင်စင်းမင်ကြောင့်ထူထားသည့်အမျိုးသားလေးနှစ်ဦးကရှမ်းတာတိုင်းအကကိုကနေသည်မှာစိုးရင်ထိတ်လန့်စရာကောင်းလာသည်။ရှမ်းကိန်းနီယာအဖိုအမကသူနှစ်ယောက်ကလည်းမျက်နှဘုံများနှင့်ဖြစ်၏။ထိုအကားခုံများရှိသည့်နေရာတွင်ကားရပ်၍သူဆန်နီတို့ဇနီးမောင်နှံဆင်းလာရသည်။ကျိုးစုံနေသည့်ဟိန်းဟုခေါ်သည့်ရွာတကြီးသည်အရက်ရှိရှိနှခမ်းမွေးနှင့်ဖြစ်၏။သူကသူဆန်နီနောင်နှင့်နိုင်သောစကားကိုပြောပြီးပန်းစည်းဆက်သာသည်။သူဆန်နီကပန်းစည်းထဲမှပန်းတဝင်ကိုယူပြီးခေါင်းတွင်ပန်းလိုက်၏။ထိုတို့ပန်းပန်ထားသည့်ရှမ်းမျိုးသမီးများလူအုပ်ကြီးတဲ့တွင်အများကြီးပါသည်သူတို့ကသူတို့နေသူပန်းပန်လိုက်သည်သူတို့၏အရှင်သခင်မကိုအလွန်သဘောချပြီးဝိုင်းရကြသည်ရှမ်းမျိုးသမီးများနှင့်ကလေးငယ်များကသူဆန်နီအနီးသို့ဝိုင်းလာကြသည်ရွာသူကြီးကလည်းဆက်ကြဆိုင်ကိုငွေပလာဖြင့်ရေးဆက်သာသည်ဤဒီမှာခီးသည်များအတွက်ကြိုးစုံမှုထုံးစံမင်းဖြစ်သည်သဘောကျနေသည့်သူဆန်နီကိုမောင်တော်ဆက်ကြဆိုင်ကအတိထက်သဘောကျစရာများကိုမြင်အောင်မည်ဟုပြောလိုက်သည်သူတို့ကားဖြင့်ဆက်ထွက်လာရာအချားရွာတရာသည်လမ်းပေါ်၌မဟုတ်ဘဲကျွန်းတော်ကြီးထဲ၌ဖြစ်၍တရွာလုံးကျွတ်လမ်းမပေါ်ထွက်ပြီးကြိုးစုံနေကြသည်ထိုရသည်ကြီးဦးဆောင်သည့်ကြိုးစုံမှုတွင်အကခုံများကပိုရေးပင်များသိသည်ဟုထင်မိသည်သူတို့ကဝါဖြစ်လှုပ်ထားသောမုတ်ဦးဖြစ်ကြိုးစုံသည်စကြဆိုင်တို့အရှင်နှစ်ပါးမှကားအတွင်းမှဆင်းရပြန်သည်တီဘောမျိုးတော်တို့မောင်ငယ်ရသည့်25မိုင်တွင်သူဆန်နီတို့စီးလာသည့်ချက်ပလက်ကားတွင်ပန်းစီများဖြည့်ပြေးသွားလေတော်သည်3နာရီခွဲခန့်ကြာသောအခါကားရန်ရှိကြည့်သည်တီဘောမျိုးတို့ရောက်၏ကျိုးစိုးဝါဤဟူသည့်စလုံးကြီးများဖြင့်ရေးထားသောစိုင်းဖုန်ကြီးများကလမ်းဘေးဝယ်ရာ၌ရှိသည်ကျောင်းသူကျောင်းသားကလေးများ800ခန့်ကအင်္ဂလိပ်ဘာသာဖြင့်ကျိုးစိုးပါဤဟူအော်ဟင်နေကြသည်တီဘောမျိုးစုမျိုးသားများအသက်အရွယ်ကြီးငယ်မဟုလူပေါင်းတပေါင်းခွဲခန့်သည်လမ်းဘေးဝဲရာတွင်ကျိုးစိုးနေကြသည်ကျိုးစိုးသည့်မဟုတ်ဦးရှိခုနေရာများတွင်ဘင်းကရာတီးဝိုင်းများကမယမနာတီးမှုန်နေသည်ကျောင်းဆောင်လူကြီးနောက်၌ရှိသည့်အိမ်များမှာတစ်သားနှင့်နှစ်ထပ်အိမ်များသာဖြစ်သည်ကိုသူဆန်နီသတိပြုမိသည်နောက်ဆုံးတွင်မြို့မြောက်ပိုင်းသို့ရောက်သွားသည်ထိုမြောက်ပိုင်းတွင်ဆက်ကြဆိုင်၏ဆွေတော်မျိုးတော်များနေကြသည်လမ်းခွေလွန်သောအခါဖြူပွေးနေသည့်နှစ်ထပ်အိမ်ကြီးတစ်ဆောင်ကိုတွေ့လိုက်ရသည်နှင့်
သူဆန်နီကထိုအိမ်သည်သူတို့ဆန်မြန်ရမည်အရှိဟောဖြစ်သည်ဆိုသည်ကိုသိလိုက်သည်ထိုအိမ်ကြီးကိုအုတ်ချုပ်မိုးထားသည်ထူကြသည်မှာပြင်သစ်ပုံစံကြီးမားလာသည့်ပြတင်းနှင့်တကားကြီးများရှိနေခြင်းဖြစ်၏လာသားဆောင်များလည်းထုတ်ထားသည်အိမ်ကြီးရှိရာဝင်းအတွင်မြက်ခင်းစိမ့်စိမ့်များနှင့်ရောင်စုံပန်းများဖူးပွင့်နေသည့်ပန်းပင်များကိုတွေ့ရသည်စကြဆိုင်ကသူ၏မဟာဒီဝီမျက်နှာကိုလှမ်းကြည့်လိုက်ရာသူဆန်နီ၏မျက်နှာဘေးမှာဒါကျမတို့အိမ်မဟုတ်လားဟုမင်းနေတဲ့ရောင်ပေါ်လွင်နေပါသည်ခြံဝင်ဝတွင်ရှိသောမုတ်ဦးတွင်တက်တော်ဆောင်များရှိနေသည်သူတို့ကလက်နက်ကိုစီဖြင့်ကားလံဝဲရတွင်မမတ်ရရွေကြိုးစုံနေကြသည်ဆွေတော်မျိုးတော်များမှအိမ်တော်အဝင်မှကြိုးစုံနေကြသည်အရှိဟောဆိုသည့်အိမ်ကြီးသည်အမှန်သောအင်္ဂလိပ်ကြီးလက်မှအိမ်ပုံစံပင်ဖြစ်သည်အားလုံးကိုချုံငွေ၍မြင်လိုက်ရသည့်သူဆန်နီအဖိုးကိုအိမ်ကိုရာကိုပြန်လာပြီးတကယ်သူဖြစ်သည်ထိုနေ့အဖိုးကြိုးစုံသည့်ဆွေတော်မျိုးတော်များနှင့်ဧည့်သည်တော်များပြန်သွားကြမှပင်စကြဆိုင်နှင့်သူဆန်နီတို့နှစ်ဦးသာကြံရစ်ခဲ့လေသည်စကြဆိုင်ကအိမ်တော်ရှိမဟာဒေဝီအတွက်အပြူတော်ပွဲတော်ချံပွဲတော်လိုက်နှင့်ဓာဇင်ဝတ်ခံရှိသောအစီအပါတို့ကိုအိမ်ရှင်မအသည့်နှင့်မိတ်ဆက်ပေးသည်သူဆန်ဒီကထိုအချိန်တွင်ခြေကုံလက်ပန်းချနေပြီဖြစ်၏စကြဆိုင်၏ခမည်းတော်ကိုတွေ့ရသောအခါဗုဒ္ဓဘာသာယတိယဟန်အသွင်နှင့်ဖြစ်သည်သို့သောမယားငငယ်လေးယူထားပြီးတသမီများစွာပွားစီနေဟန်သူသည်သူတို့အားလုံးခဏယောက်ခန့်ရှိသည်စကြဆိုင်၏မိတွေးတော်ရှစ်ပါးကိုလည်းတွေ့ရသည်သူတို့သည်သူ့ဦးကြီးတော်၏ကျင်းရတော်မုတ်ဆိုးမများဖြစ်၏တစ်ချိန်ကစကြဆိုင်၏ဦးကြီးတော်စောပွားတဦးတွင်ကျင်းရတော်40ရှိသည်ဆို၏မိတွေးတော်တစ်ပါးကဝီတိုရီယာဘုရင်မကြီး၏နန်းတော်ကိုပင်ရောက်ခူးကြောင်းပြောပြသည်သူမောင်တော်၏မရေတွက်နိုင်သောဝင်ခွင့်မောင်နှမများ၏အကြောင်းကိုသူဆန်သည်မမှတ်မိနိုင်တော့ပါသို့သောသူမောင်တော်ဤနောင်တော်အရင်နှင့်အမတော်အရင်တို့ကိုမမြင်ရပါသူတို့နှစ်ဦးသည်အခြားမြို့တွင်နေသည်ဟုသိရသည်ထိုအချိန်ကသူဆန်ဤအဖို့အယံနေရာတစ်ခုသာတန်တာနေမိသည်အဘဲကြောင့်ဆိုသောခရီးပန်းလာသည်ဖြင့်အိယာဘော်တွင်အိတ်လိုက်ချင်သောကြောင့်ဖြစ်သည်သူဆန်ဤနေဖြင့်သူမောင်တော်ဤထူကြလာသည့်မိသားစုအကြောင်းနှင့်ဟော်ဟုခေါ်သောအိမ်တော်ချွေရံများနှင့်သူဤထမ်းဆောင်ရမည့်တာဝန်များကိုသာစိတ်ကူးကြည့်နေသည်မောင်တန်ကျဲလောင်စွာကြားလိုက်ရသည်နှင့်သူဆန်ဤအဖို့အိတ်ချင်အားမှမျက်လုံးကျဲသွားရတော့သည်သူဆန်ဤကအကျဲဆုံးခမကြီးအတွင်ကိုကြည့်လိုက်သည်ခမကြီးကိုသုံးပိုင်းပိုင်း၍မြင်ရသည်သူဆန်ဤကအရှိပိုင်းတွင်ရောက်နေသည်ခမထဲတွင်ဥယောပမပရိဘောဂပစ္စည်းများရှိသည်အလွန်ကြီးသည့်ပြင်သစ်ပြတင်းပေါက်များတွင်လိုက်ကာကြီးများချထားသည်ထိုပြတင်းပေါက်ကြီးများ၏လိုက်ကာတစ်ဖက်တစ်ချက်တွင်အီယာမငွေဖလားကြီးများအတွင်ပန်းများထိုးထားသည်ခမကြီးအလဲသည်ရှမ်းဧည့်သည်တော်များအတွက်နေရာဖြစ်ပုံရသည်ခမကြီးတစ်ခုလုံးထူလာသည့်တရုတ်ပိုးကော်စော်ကြီးများခင်းထားသည်ဖြင့်ဧည့်သည်တော်များသည်ရိုးရာအတိုင်းကျမ်းမော်တွင်ထိုင်၍ခါးစားကြပုံရသည်သူတို့ရှိတွင်တလွန်တော်တစ်ခုချထားသည်တလွန်တော်ပေါ်၌လက်တင်ရန်ဆိုဖာအုံးတော်ရှိသည်ခမကြီး၏တတိယပိုင်းဖြစ်သောအနောက်ဘက်တွင်စာအုပ်ဘီရိုကြီးများရှိ၏ညစာစားဖို့အချိန်ရောက်ပြီချေစကြဆိုင်ဤသူ့ကိုခေါ်တန်ကြမှာပင်သူဆန်နီသတိပြန်ဝင်လာသည်မောင်တော်ကသူ့ကိုထမင်းစားကန်အတွင်သူ့ကိုခေါ်ဆောင်သွားသည်သူဤပခုံးကိုဖက်၍တူတူလီသူမြင်များချက်ချောင်းပြောလိုက်သည်ထမင်းစားကန်ကြီးသည်ပရိဘောဂများနှင့်ပြေနေ၏ပွဲတော်ဆက်ကောလင်းကအီယာမမောင်ကြီးကိုထုလိုက်သည်မောင်ကြီးကိုစင်ကြီးနှကောင်ဤနှံမောင်းတွင်ချိန်ထားသည်ထမင်းစားကန်ထဲမှမဟာဂနီထမင်းစားပွဲကြီးသည်ဘဘူးထူထားသည့်ခြေတော်များနှင့်ဖြစ်သည်စပွဲကြီးကကြီးကျယ်လုံလုံကျွန်မကိုကျွန်မပျောက်သွားတယ်လို့ထင်ရတယ်ဟုသူဆန်နီကပြောရင်သူ့မောင်တော်ဆွဲပစ်လိုက်သည့်ကလထိုင်းပေါ်တွင်ထိုင်လိုက်သည်သူဆန်နီသည်တာမန်ဥယောပသူများသာဖြစ်ရာဘာမဆိုသူ့ဘာသာသူလောက်ကိုင်းခဲ့ရသည်ယခုအခါရှမ်းပြည်နယ်မှနယ်ရှင်တစ်ပါးကြီးမဟာဒီဝီနေဖြင့်ခန်းခန်းနာနာနေရသည့်အပြင်အချွေရံသင်းပင်များနှင့်ပင်ဖြစ်၍သူဘွားသည်တမျိုးတစ်ဖုံပြောင်းလဲသွားသည်ကိုတတိပြုလိုက်မိသည်တို့များကလေးလေးယောက်လောက်ယူရရအောင်ဟုဆက်ကြဆိုင်ကပြောလိုက်သည်ထိုနေ့ညသာသည်သူတို့နှစ်ဦး၏ပထမဆုံးသူတို့အိမ်တွင်သူတို့စားကြသောညစာဖြစ်သည်ပွဲတော်စားကပွဲတော်ချက်ချက်ပေးလိုက်သည်များကိုထမင်းစားကအတွင်သို့ယူလာပြီးဆက်သည်ကျမကတကယ်ရှမ်းအစာကိုစားချင်တာဤသို့သူဆန်နီကပြောလိုက်ရခြင်းမှာပွဲတော်စားကောလင်းက
ဥရောပအစားအစာများကိုလာရောက်ဆက်သားနေသောကြောင့်ဖြစ်သည်။ဆရာဆိုင်ကသူတို့ရှက်အစားအစာများကိုပူဆက်သဖြင့်သူဆက်နေစားနိုင်မည်မဟုတ်ဟုဆိုသည်။ပွဲတော်ဆက်နောက်ဆုံးလာသည့်အစာကိုသူတို့မောင်နှံကြည့်ပြီးသဘောကျနေသည်။စိတ်သားရော့စ်ကိုအာလူးပြုံများဝိုင်းရံပြီးအသည့်အရွယ်များအောက်ခံနေဖြစ်သည်။ဆရာဆိုင်ကအသားတရုံးကိုခရင်ပြေထိုး၍စားကြည့်ရာမာလိုက်တာဟုပြောသည်။သူဆန်နီကမမပြော့ပြော့စားရမှာပဲ။ပွဲတော်ချက်ကအပင်ပန်းခံချက်ထားတာဟုပြော၏ဆရာဆိုင်သည်ပွဲတော်ချက်အားခေါ်ပြီးရှမ်းလိုပြောနေသည်စိတ်သားမာသည့်အကြောင်းဝင်ဖြစ်သည်သူဆန်နီကမောင်တော်သူကိုပြုတ်ပြီးရင်ကျမလည်းပြောချင်သေးတယ်ဘာသာပြန်ပေးနော်ဟုပြောလိုက်သည်ပြန်ပေးမှာပေါ့ဒုနည်းရောက်ပြောတာကြောင့်သူ့ရဲ့ပထမဆုံးညစာနဲ့ပတ်သက်ပြီးသူတော်တော်စိတ်ပြတ်သွားမယ်ပုံပဲသူဆန်နီပွဲတော်ချက်ကိုပြောလိုက်သည့်စကားကြောင့်သူ့မောင်တော်ကအံ့ဩသွားသည်သူဆန်ဒီစကားကမင်းကြိုးစားပြီးချက်ထားတာကြောင့်ကျေးဇူးတင်လာပါရယ်ကွယ်ခုဖြစ်သည်သူဆန်ဒီကဆက်ပြောသည်မင်းချက်တာစားရတာဒုံများအိမ်မှာစားခဲ့ရတယ်လို့ပါပဲဒါပေမဲ့ဒီမာတို့ကမင်းလိုပဲချက်တတ်ခြင်းနဲ့ဒိုကိုရှမ်းလိုချက်ပြုတ်တတ်အောင်သင်ပေးပါဘူးစားကြွေးမနေပါနဲ့ရှမ်းအစာတွေပဲချက်ကြွေးပါသူဆန်ဒီပြောသမျှကိုဆက်ကြဆိုင်ကဘာသာပြန်ပြီးသဖြင့်ကြားရတော့ပွဲတော်ချက်သည်ပြုံး၍နားထောင်နေလေသည်ထို့နောက်တစ်နေ့မှစပြီးရှမ်းစာများချက်ပေးမည်ဟုပြောသည်ထိုညနေဖို့မဟာဒေဝီဤပြောဆိုချက်ကြောင့်ပွဲတော်ချက်နှင့်ပွဲတော်ဆန်နှစ်ယောက်စလုံးသည်အတောကိုသဘောကျသွားကြပုံရသည်သူတို့နှစ်ယောက်မှတစ်ဆင်းတယောက်နာတယောက်ဆက်၍ကြားသွားကြအောင်မည်သူဆန်နေကသူ၏မောင်တော်ကိုဤအိမ်တော်နှင့်ပတ်သက်ပြီးအိမ်ချင်းမတယောက်အနေဖြင့်ရှေ့လျှောက်တာဝန်ယူစွာရတော်မည်ပုံပြောလိုက်ခြင်းဖြစ်သည်စကြဆိုင်အဖိုးသူကိုယ်သူတမျိုးခံစားလိုက်ရသလိုဖြစ်သည်ယခင်ကဤအိမ်တော်တွင်အယားယာသူ့ဩဇာတစ်ခုသာဖြစ်၏သို့သောယနေ့မှစပြီးအိမ်ရှင်မအသည့်ရောက်လာပြီဆိုသည်ကိုသိလိုက်ရသည်အစကဩစတြေးလျသူကလေးအနေဖြင့်အရှိဟော်တွင်မိသူစခန်းသွားမြင်သည်ဟုဆိုရင်ပူပန်ခဲ့ရသည်ယခုအိမ်တော်တစ်ခုလုံးကိုတာဝန်ယူမိပုံဖြစ်သည်ဖြင့်တနေ့လုံးဤနေရှင်အရှင်သခင်နေဖြင့်မည်သူစခန်းသွားမည်ကိုဆိုရင်စရာမလိုတော့ပြီ။သူတို့နှစ်ဦးလက်မထခင်ကစက်ကြဆိုင်ကသူတို့အိမ်တွင်သူတို့အပြင်မည်သည့်ဆွေမျိုးများမရှိစေရဟုပြောဘူးသည်။ယခုသူဆန်ဒီစီမံပြောဆိုနေပုံမှာဤအိမ်တော်တွင်အိမ်ရှင်မအနေဖြင့်သူတို့ဦးထဲမည်သူအကူအညီမှမယူဘဲစခန်းသွားမည်ပုံပေါက်နေပါသည်။ညစာစားကြပြီးသောအခါစက်ကြဆိုင်ကသူဆန်ဒီအားသူတို့၏အပေါ်ရရှိအိမ်ခန်းဆောင်ကိုတော်လကားဧကံသာငူတော်လကရေချိုးကံငူတော်လကဝရဏတို့တော်လကခေါ်ဆောင်၍ပြတာသည်အိခန်းဆောင်ကြီးသည်အာကသယုံငယ်သမျှကျယ်ဝင်းသည်ပရိဘောဂများမှာကိုလိုနီခေတ်ကပုံစံဖြစ်တော်လေမြမဆန်းဆန်းပင်ဖြစ်ပါသည်